မြတ်စွာဘုရားကဗြဟ္မာစာလတုတ်မှာဆုံးမဩဝါဒပေးထားတာရှိတယ်ယဟန်နေလူတယောက်ကကိုယ့်ကိုလာပြီးကဲရဲ့ပြီးပြစ်တင်ပြီးလို့လာပြောလို့ရှိရင်မြတ်စွာဘုရားကစိတ်မဆိုးအောင်လုပ်ပါစိတ်မဆိုးပါနဲ့အဲ့တော့စိတ်မဆိုးအောင်ကနှလုံးသွင်းတရားမရှိဘဲနဲ့စိတ်မဆိုးအောင်နေဖို့ဆိုတော့တော်ခက်စိတ်လေးကိုပြင်လိုက်အောင်ပဲသူပြောတဲ့လေးကိုအတိမတ်မပြုတ်ဘူးလေအတိမတ်မပြုတ်လက်မခံပဲနေတယ်ဘုံနာကြီးတယောက်ဆဲတော့ကမြတ်စွာဘုရားဥပမာပေးတာရှိတယ်ဘုံနာကြီးတယောက်ကဖះကိုဆဲတယ်ဆဲတာမှရိုင်းရိုင်းပြပြဆဲတာမျက်နာကိုကြည့်ပြီးတော့ရိုင်းရိုင်းပြပြဆဲတာမြတ်စွာဘုရားကလက်မခံဘူးဒီတိုင်းပဲနေတယ်အตาလေးတုံ့ပြန်မှုမပြုတ်ဘူးဆဲလို့အားရသွားပြီဆိုတဲ့အခါမြတ်စွာဘုရားကသူ့ကိုမေးခွန်းထုတ်တယ်မင်းအိမ်မှာမိတ်ဆွေတင်ကားတွေလာတဲ့အခါမုံပဲသေးစာတွေနဲ့လက်မခံဘူးအဲ့မခံဘူးလားလို့ဆိုအဲ့ခံအဲ့ဒီမုံပဲသေးစာတွေကိုအဲ့တဲ့ကစားမသွားရင်ဘယ်သူဟာလဲလို့ဆိုဒါအဲ့ခံတဲ့လူအိမ်ရှင်ရဲ့ဟာပဲပေါ့အဲ့ဒါလိုပဲမင်းကငါ့ကိုဆဲရခြင်းဖြင့်အဲ့ခံတယ်ငါလက်မခံဘူးအဲ့တော့ဆဲရတာမှန်တယ်ဗျမင်းဟာဒီပဲငါလည်းမဆိုင်ဘူးဆဲတဲ့လူကိုပြန်ဆဲလို့ရှိရင်လက်ခံရရောက်သူဟာကိုအတိမတ်ပြုတ်လိုက်ရရောက်တယ်ဆဲတဲ့ပုဂ္ဂိုလ်ပြန်မဆဲပဲနေမှသူကအတိမတ်မပြုတ်ရရောက်တယ်ကိုယ်စီမရောက်နိုင်ဘူး